ကဲဆရာကြီးထုံးစံနိုင်မင်္ဂလာပါမင်္ဂလာပါညီလေးဟုတ်ကဲ့အခုတစ်ခါပေါ့နော်အဲကျွန်တော်တို့ကဒါလီတက်ကဒါစီရင်လောက်လာကြဖြစ်တယ်အဲ့နဲ့ပတ်သက်ပြီးတော့ဒီကလေချောင်းနဲ့ပတ်သက်တဲ့ဥစ္စာပေါ့နော် update တင်လေးတွေကိုပြန်ပြီးတော့ဒါတင်ပြရတာပေါ့နော်အဲ့တော့ဒက်ရှိမြေပြင်မှာဆိုလို့ရှိရင်လည်းလေချောင်းတိုက်ခိုက်မှုကအရင်များဆရာကြီးအကုန်သိရတဲ့အတိုင်းအဲ့တော့ဒါဒီရက်ထဲမှာပေါ့နော်စက်တင်ဘာလ9ရက်နေ့ဒါည7နာရီခွဲလောက်မှာမောင်းတော့နဲ့ဒါ3မိုင်လောက်ဝေးတဲ့နေရာကဒါ UN အဆောက်အဦးပေါ့နော်အဲ့နေရာကိုစကားဆာကနေပြီးတော့လီချောင်းကနေပြစ်သွားရဆိုပြီးတော့သိရပါဘောเนาะဟိုပြောမယ်ဆိုပြ UN တို့နောက် UNICEF တို့ဒီလိုမျိုးဗျာဟိုဒီလိုမျိုးစာနာထောက်ထားမှုအကူအညီပေးနေတဲ့အဖွဲ့တွေနောက်ကျန်းမာရေးအဖွဲ့စည်းတွေဒါတွေဆိုတာကလောက်ကမလောက်တဲ့နဲ့အရာတွေအဲ့တော့ UN ရုံးတော်ပြစ်ခတ်ခံရပြီဆိုကြတဲ့ကဒါတခြားကျွန်တော်တို့ဒါတခြားတော့ဒါရပ်ဖက်ပြည်သူတွေနောက်တော်လိုင်းတစ်ဖွဲ့ဆိုတာပြောစရာမလိုတော့ဘူးဘောเนาะအဲ့တော့ဒီလိုမျိုး UN လိုအဖွဲ့စည်းဘောเนาะ UN လိုရုံးတစ်ခုတောင်မှပြစ်ခတ်ခံရတဲ့ပတ်သက်ပြီးတော့အာဆရာကြီးအမြင်ဆရာကြီးသုံးသက်ချက်လေးနဲ့ပြောပြရအောင်။ဟိုဒီအာနာသိမ့်မှုဖြစ်စဉ်နောက်ပိုင်းပေါ့နော်။အာနာသိမ့်မှုဖြစ်စဉ်နောက်ပိုင်းကိုတို့ CDN လောက်လာတယ်။ဒါညီလေးတို့ဟိုကိုတို့ဟိုလေတက်ကအဖွဲ့တွေ CDN လောက်လာတယ်ပေါ့။ CDN လောက်လာပြီးတော့အဲကိုတို့လွတ်မြောက်နယ်မြေရောက်တဲ့အချိန်မှာပဲအဲခုနနိုင်ငံတကာကသတင်းတောက်တွေပေါ့ညီလေးက။ပြင်သစ်သတင်းတောက်တို့ဩစတြေးလျတဲ့သတင်းတောက်တို့ဂျပန်သတင်းတောက်တို့ကနေပြီးတော့ဒါညီလေးတို့ကိုလည်းအင်တာဗျူးတယ်ပေါ့နော်။ကိုတို့ရောအာတော်တော်များများပေါ့နော်ခုနလိုကြီးရေးလေးမှာရှိတဲ့ CDN တော်တော်များများကိုအင်တာဗျူးတယ်အင်တာဗျူးတဲ့အချိန်မှာပဲခုနဒီရခိုင်ပြည်နယ်နဲ့ပတ်သက်ပြီးတော့အဲခုနဒီလေကြောင်းတိုက်ခိုက်မှုတွေပေါ့နော်လေတိုက်ရဲ့လေကြောင်းတိုက်ခိုက်မှုတွေအင်တာဗျူးတယ်ယူတဲ့အင်တာဗျူးတဲ့အချိန်မှာပဲကိုတို့ကနေပြီးတော့ခုနလိုဥပမာတရားဥလေတက်ကနေပြီးတော့ညဘက်ကိုတက်ကျဲတယ်ခုနလိုရက်ဝန်းတာတီးတယ်ပါမကွေးလေတက်ကနေပြီးတော့ခုန29နဲ့တက်ကျဲတယ်ပေါ့နော်ကြောက်ထူဒေတာကနေပြီးတော့မှခုနက K8D နဲ့တက်ကျဲတယ်ပေါ့ဒီလေးမျိုးစားတွေကအစကိုတော့ပြောပြလေးမျိုးစားတွေပြောပြတယ်ဒါပေမဲ့ခုနလေးမျိုးစားတွေမှာတုံးတယ်လက်နက်တွေလက်နက်ကြီးပေါ့နော်ကြီးစမ်းအစခုနက M29 ဆိုရင် 30mm တို့ဟုတ်တယ်မလားဟုတ်တယ်ခုနရက်ဝမ်း 30 ဆိုရင် 23mm တို့အဲဒီလိုကြီးအတောင့်100ဆို100ပေါ့ဒီလိုအသေးစိတ်ကိုတော့ဒါရှင်းပြတယ်ပေါ့နော်ရှင်းပြပြီးတော့လေကြောင်းတိုက်ခိုက်မှုတွေဘယ်လိုလုပ်ပါလဲဆိုတဲ့အကြောင်းကိုတော့ပြောဒီတရင်တောက်တွေကိုရှင်းပြတယ်ရှင်းပြပြီးတော့မှခုနဟိုဘယ်လိုပြောမလဲတရင်တောက်တွေလည်းအကုန်လုံးအသေးစိတ်လိုက်မေးတယ်ပေါ့နော်မေးပြီးတော့မှဟိုနောက်ဘယ်လိုဘလောက်ထိပြန်မေးလဲဆိုတော့ဒီလေးညံ့ညံ့တက်တည်အနေနဲ့မြင်ခဲ့လားဆိုတော့ညံ့ညံ့တက်တည်အနေနဲ့ကိုကတော့ဒီရေဒါအော်ပရေတာမန်ဖြစ်တဲ့အတွက်ကြောင့်ဒီရေဒါထဲမှာတရာဥကနေပြီးတော့ဘယ်ချိန်တက်တယ်ဒီ transponder ကောက်ကဘာကောက်ပါဟုတ်တယ်ဘာလင်းအမျိုးစားပါဆိုတော့အသေးစိတ်ရှင်းပြပြီးတို့မှတ်တမ်းနေယူတယ်ယူပြီးတော့ရှင်းတော့တခါပြန်မေးသေးတယ်တကယ်လို့ဒီစစ်ဟိုပါဘောကပ္ပခုံယုံမှာထွက်ဆိုချက်ပေးနိုင်သလားပေါ့နော်ဒီစစ်ကောင်စီရဲ့လေကြောင်းတိုက်ခိုက်မှုတွေပေါ်မှာထွက်ဆိုချက်ပေးနိုင်သလားလို့မေးတဲ့အချိန်မှာပေးပါမယ်ပေးနိုင်မယ်ပေးမယ်ပေါ့နော်တော်တော်များများကလည်းပေးမယ်ကိုတို့လေတက်က CDN တော်တော်များများကလည်းဒီသတင်းထောက်တွေကိုအကုန်လုံးဒီဟိုဖြစ်စဉ်တွေကိုတပ်ပုံမှတ်တမ်းတွေရောဗားတွေရောအသေးစိတ်ပေးခဲ့တယ်ပေါ့ညီလေးကဒါတချို့ဟိုဒါဟိုကြီးတက်ပေါ့ကြီးတက်ကအဲဟိုဒီဘူဒီရောင်မောင်တော်တို့ဘာတို့မှတာဝန်ထမ်းဆောင်ပြီးတော့ CDN လောက်လာတဲ့ Ceiling စစ်တီတွေကလည်းဒီလိုပဲသတင်းတောက်တွေနဲ့အင်တာဗျူးခဲ့တယ်ပေါ့အင်တာဗျူးလို့ပြီးတော့မှတို့ခုနလိုအဲဟိုကပ္ပခုံရုံမှာတင်မယ်ပြုမယ်ဆိုပြီးတော့အခုဟိုဟာဖြစ်ခဲ့တာပေါ့ဒါပေမဲ့အခုထိနိုင်ငံတကာရဲ့ဟိုဘယ်လိုပြောမလဲဟိုရေးယူမှုဟာထိရောက်မှုအခုထိမရှိသေးဘူးမရှိဘူးအခုဆိုရင်တို့ဒီအနာတိုင်းမှုဖြစ်စဉ်ကလာခုကဆို3နှစ်ကျော်4နှစ်တွင်လဲကြောက်နေဘူးเนาะဒီ4နှစ်တွင်ထဲမှာကိုတို့မြန်မာနိုင်ငံပြည်သူတွေကခုနကတော့ရခိုင်တိုင်းရင်းသားမှာမဟုတ်ဘူးဟုတ်တယ်တနိုင်ကလုံးတနိုင်ကလုံးပေါ့เนาะတိုင်းရင်းသားမျိုးစုံဟိုလေချောင်းဘုံကျိတ်ဟိုဘုံကျိတ်လေချောင်းဘုံကျိတ်တက်ဖြက်ခံနေရတာပေါ့အဲ့ဒါကိုလဲခုနကလို low flying zone လို့ဘာတို့ဒါတတ်မှတ်ပေးပါအမျိုးမျိုးတောင်းဆိုတာပဲဒါဟုတ်တယ်မလားတကပါလုံးရဲ့ UN တို့လို့ဟိုအမျိုးတွေကိုတောင်းဆိုခဲ့တာပဲဒါပေမဲ့ခုနလိုတိတိယယောက်အရေးမယူခဲ့တော့ဘူးเนาะအခုဆိုရင်လက်ရှိဒီလေဒါဟိုတက်တေပဲပေါ့เนาะ UN ခေါင်းမိုးပေါ်ထီတော်မှာစက္ကဆလေတက်ကနေပြီးတော့ဘုံကျဲလာပြီပေါ့အဖြစ်ခဲ့တာဒီတက်ခိုင်လုံနဲ့တက်တေထောက်ထားတော့မရှိတော့ဘူးဒီလေဟုတ်တယ်မလားဟုတ်တယ်အဲ့ဒါအောင်ကတို့ဒီ UN နေနဲ့ဘာဆက်လုပ်မလဲဆိုတာကိုကိုတို့ကစောင့်ကြည့်အောင်ပေါ့အဲ့ပေါ့မေကွန်ထုတ်ယုံမဲ့တတ်နိုင်ရောเนาะကျွန်တော်တို့ကလည်းအဲနောက်ပြီးတော့ဟုတ်တယ်ဆရာကြီးပြောလို့ကျွန်တော်ဒီဘက်ရောက်တဲ့အချိန်ဒီမှာအဲကျွန်တော်ကြုံတွေ့ခဲ့ရတယ်ပြောပြရဲနောက်ဆုံးပြဟို
အနာမသိငင်အရှိန်ကြီးလေးပေါ့နော်ဟုတ်တယ်အဲ့မှာတလောကဒါစီရင်စက်သားတွေကသူကမကွေးဘက်ကပေါ့နော်ဟုတ်တယ်မကွေးလေတဲ့ကမကွေးလေတဲ့ကနေပြီးတော့ဒါမိလောင်မုံနေနဲ့အနာမသိငင်နော်ဟုတ်တယ်မိလောင်မုံနေနဲ့ရခိုင်မှာဘုံကျဲသွားတယ်ဘုံကျဲသွားတဲ့ပတ်သက်ပြီးတော့အသူတိလောက်ကိုပြန်ပြီးပြောပြတယ်ဒီဘက်ကရက်ဆက်မှုတွေသူတို့မြင်နေရပဲမြင်နေရနောက်ဆုံးမြာအခုဒါစက်တင်ဘာ9ရက်နေ့စက်တင်ဘာ9ရက်နေ့ဆိုရင်ဘလောက်ထိဆက်ကစားလဲရုံမှာလဲဆိုရင်ဟိုသူ့ဘက်ကဒါသူ့လူပေါ့နော်တိုက်ပွဲမှာရှုံးနေသွားတယ်သူ့ရဲ့ထောက်တိုင်တွေပေါ့နော်တောက်တိုင်တွေကိုအေကဖမ်းမိရဲ့ဖမ်းစီရမိတဲ့အချိန်မှာစေကုသပြီးရထိမ့်သိမ်းထားတဲ့နခခနှစ်ဟုတ်တယ်နခခနှစ်မှာအဲခစ်တာထိမ့်သိမ်းထားတဲ့အချိန်မှာလေချောင်းနေတိုက်ခိုက်တာအယောက်50လောက်သွားရောဟုတ်တယ်ဟုတ်တယ်မလားဟိုဘက်ကလည်းအစွမ်းကုန်ရုံမှာပြရတယ်ဒီဘက်ကလည်းဒီဘက်ကလည်းဒါဒီဘက်ကဆက်ခါဆက်ရုံမှာမဖော်ထုတ်ပြရတယ်အဲ့တော့ဟိုဘယ်လိုပြောရမလဲဟိုကျွန်တော်တို့အကုန်လုံးအကုန်သွားမှာပဲသူကပြောမလားပါเนาะအထားလိုက်ပါအဲ့ဒါတော့နောက်သူကအဲ့မှာညီလေးကသူတို့ပြောခဲ့တာပါเนาะဒါဒီရေးယူမယ်ဆိုရင်သူတို့ခေါင်းစဉ်တက်တာတော့ခုနကလို့ဟိုပေါ့เนาะဒီစစ်ကောင်စီကလူမျိုးတုံးတက်ဖြတ်မှုပေါ့လူမျိုးတုံးဆိုတာတော့ညီလေးရဥဥမှာရခိုင်လူမျိုးဆိုရင်ရခိုင်လူမျိုးကရင်လူမျိုးဆိုကရင်လူမျိုးပေါ့ဒါလူမျိုးပေါ်မှာဟိုတက်ဖြတ်တဲ့ဥစ္စာကိုလူမျိုးတုံးတက်ဖြတ်မှုလို့ဟိုခေါ်တာပါเนาะအခုကကျတော့ကိုတို့မြန်မာတနင်္ဂနွေနေ့မှာတိုင်းရင်းသားပေါင်းစုံကြီးလေးရဟုတ်တယ်မလားရခိုင်ကရင်ကရှင်ရှင်းအကုန်လုံးကိုခုကတက်ပြီးပုံစီတမဘုံကျဲတက်ပြက်နေရဗမာအစနော်အဲ့လောက်ထိဘုံကျဲနေတာဒီတဲ့အခုဆိုရင်ဒါ UN ခေါင်းဖိုးပေါ်ကျဲတဲ့အတွက်ကြောင့်ဒီတဲ့ခိုင်လုံးနဲ့တက်တည်တော့မရှိတော့ဘူးလို့ပြောရမှာဟုတ်တယ်ဆရာကြီးအဲနောက်တစ်ခုကဘာလဲဆိုတော့ဒီစကစဘက်ကပြန်ကြည့်ရမှာနော်စကစအနေနဲ့ကလည်းသူ့အနေနဲ့ကလည်းရန်တိုင်းမင်းစစ်စင်ကြီးဆိုပြီးတော့နာမည်ပေးထားပြီးတော့သူလက်တော့လှုပ်ရှားလာတော့ကျွန်တော်ပြန်ကြည့်လိုက်ရင်ဒါ2024စက်တင်ဘာ5ရက်နေ့နောက်ပိုင်းလို့ပြောရမှာပေါ့เนาะ5ရက်နေ့နောက်ပိုင်းလောက်မှာသူလေချောင်းမှာအားပြူလာတယ်အားပြူလာနေတဲ့မှာကျွန်တော်ဘာကိုပြန်တွေးလို့ရလဲဆိုတော့သူ့မှာသူ့တက်အင်အားဘာမှတုံးမရတော့လေချောင်းတစ်ခုပဲတုံးရတော့တယ်ဆိုတော့အချက်ကိုကျွန်တော်မြင်သားစီတယ်အဲ့တော့ကျွန်တော်ကတေချာတစ်ခုကလေတက်ကိုဖိအားပေးတိုက်ခတ်ရမှာပေါ့เนาะအဲ့တော့အဲ့ဒါတော့နောက်ပိုင်းမှာပြောမယ်အဲ့တော့ဒီဂျားထဲမှာအခုဒီဂျားထဲမှာကဆရာကြီးကဒီလက်တလောဒီရက်ထဲကဒါလင်မိုင်နေနဲ့ပတ်သက်ပြီးဆိုင်နေနေလောက်ရှင်းပြပေးရောအဲအဓိကကတော့လေမန်ရတော့ကိုတို့ဒီရခိုင်ပြည်နယ်ဆိုရင်ရခိုင်ပြည်နယ်ခုနကလို့ဘူတီတောင်မောင်တော်တို့ဘာလို့ဆိုတော့ရခိုင်ပြည်နယ်ရဲ့အဲကိုတို့မြောက်ပိုင်းပေါ့နော်ခုနရခိုင်ပြည်နယ်တောင်ပိုင်းရတော့ခုနလို့တန်တွဲတို့ဘာတော့ဒါတန်ဟိုပေါ့ရခိုင်ပြည်နယ်တောင်ပိုင်းပေါ့အများသောအဖြစ်လေတက်ကနေပြီးတော့ခုနဟိုပေါ့ရခိုင်ပြည်နယ်မြောက်ပိုင်းပေါ့နော်ခုနစစ်တွေဘက်ဘူတီတောင်မောင်တော်ဘက်ကိုလေချောင်းတိုက်ခိုက်မှုအများဆုံးလောက်တာကတော့ကိုတို့ဒီအဲမကွေးပေါ့မကွေးမကွေးရနေပြီးတော့ကိုတို့ဒီစစ်တွေဆိုရင်သူကလေမန်က130နဲ့မှ8မိုင်ပဲရှိတယ်။138မိုင်ရှိတဲ့အတွက်ကြောင့်ဒီမကွေးလေတဲ့စကန်ဌာနချုပ်မှာဟိုပေါ့ရင်တော့ဆို29မြစ်29လေနဲ့ပဲတက်ပြီးပုံကျတာပေါ့နော်။အခုနောက်ပိုင်းမှာဆိုရင်ကိုတို့ A5 လေရင်တွေပါတက်ဆွဲထားတယ်လို့သိရတယ်။မြစ်29ဆိုရင်ဒါ138မိုင်ဆိုရင်သူကအဲများသောအားဖြင့်ပုံမှန်ဆိုရင်တော့သူက6မိုင်လုံးနဲ့သွားလို့ရှိရင်ဒါ19မိနစ်လောက်ပဲကြာမှာပေါ့။ဒါ A5 ဆိုရင်ဒါ9မိုင်လုံးလုံးနေပေါ့နော်ပုံမှန်ဆိုရင်ဒါ23မိနစ်လောက်ကြာမှာပေါ့နော်အဲဒီရခိုင်ပြည်နယ်မြောက်ပိုင်းကိုအများဆုံးဘုံကျဲတိုက်ခိုက်တာကတော့ခုနအဲကိုတို့မကွေးရဲ့ခုနအဲနောက်တစ်ခုကကြောက်ထုရဲ့ကြောက်ထုအများဆုံးပဲဒါကြောက်ထုနဲ့မကွေးရအများဆုံးပဲနောက်ဒီရခိုင်ပြည်နယ်ရဲ့တောင်ပိုင်းပေါ့တန်တွဲတို့ပါရုပ်ပါဆိုရင်ဒါအများဆုံးတိုက်ခိုက်တာကတော့ခုနပတ်တိန်နဲ့ခုနမကွေးကြောက်ထုဒါတွေပဲအများဆုံးသူကပေါ့လေချောင်းတက်ခိုက်မှုလောက်တာပေါ့ညာဘက်တွေကတော့ခုနလိုတရားဦးလိုပါတော့ဒါမျိုးတွေကနေပြီးတော့လေချောင်းတက်ခိုက်မှုတွေလောက်တယ်ပေါ့နော်အခုတန်တွဲနဲ့ကိုတို့ပတ်သိဆိုရင်လေမန်က102မိုင်ပဲရှိတယ်102မိုင်ဆိုရရှိရှိတဲ့အတွက်ကြောင့်ဒါပတ်သိမှာအခြေစိုက်တာဆိုတော့ကိုတို့ K8 လေးရှိမယ် JF70 ရှိမယ် A5 လေးရှိမယ်ပေါ့ဒီ Jet Fighter တွေဒီ3မျိုးပါပဲလေချောင်းတက်ခိုက်မှုဟိုလုံနိုင်အများဆုံးလုံနိုင်တယ်ပေါ့နော်ဘာကြောင့်လဲဆိုတော့ခုနဒီပတိန်ကနေတန်တွဲဆိုရင်၄မိုင်102မိုင်ဆိုရင်ကြီးလေရတယ်ခုန K8 တို့ဘာလို့ဆိုရင်ဒါ A5 တို့ဆိုရင်18မိနစ်မိနစ်20အတွင်းအချိန်လုံးတွင်းထဲမှာရောက်နိုင်တယ်ပေါ့နော်ဟုတ်တယ်ဟုတ်တယ်များသောအားဖြင့်တော့ခုနဒီမကွေးပဲအဓိကမကွေးပဲဟုတ်တယ်ရခိုင်မကွေးကတော့ရခိုင်ပြည်နယ်မြောက်ပိုင်းရောတောင်ပိုင်းရောသူကခုနမှီနေတာဟုတ်ခုနမကွေးကနေပြီးတော့တန်တွဲဆိုရင်ကိုတို့၄မိုင်က108မိုင်ပဲရှိ108မိုင်ပဲရှိတဲ့အတွက်ကြောင့်မက်29ဆိုရင်ဒါ18မိနစ်မိနစ်20အတွင်းဟုတ်ဒါရောက်နိုင်တယ်ပေါ့နော်အဓိကတော့ခုနရခိုင်ပြည်နယ်ကိုတိုက်ခိုက်နေတာမကွေးတန်တွဲsorry မကွေးနဲ့ကြောက်ထုပေါ့နော်အများဆုံးတိုက်ခိုက်တာများပါဟုတ်တယ်ဆရာကြီးအဲမကွေးနဲ့ကြောက်ထုဆိုတာတောင်မှမကွေးမှာလင်းနေအများကြီးထားတယ်ကြောက်ထုဆိုတာကခိတ္တလောက်ပဲပေါ့နော်ခိတ္တရက်နာတယ်ဒါတိုက်တယ်ပြီးလို့ရှိရင်ခဏတစ်ဖြုတ်ရက်နာတယ်ပြီးလို့ရှိရင်ဒါပြန်သွားတယ်ဆိုတဲ့အနေဒါကြောက်ထုမှာဒါကျွန်တော်အဲ့
တာဝန်ကြတော့တယ်တိတ်ဒီနေပါရှိရမတွေ့ဘူးနော်အဲ့တော့ဆရာကြီးဒါတော့ဟိုအမှန်တမ်းပြောရင်ဒီကိစ္စတွေကဒါလေရင်တွေကဆက်ကဆက်လေရင်တွေကိုအချိန်ပြောင်းနေလောက်တယ်လောက်တာကိုဆရာကြီးကဒါဒီနေ့နေ့စဉ် update ပြောနေတဲ့ဥစ္စာတွေကလေရင်တွေကအချိန်ပြောင်းနေရှိတဲ့ဥစ္စာကိုဒါ update ပြောပြရပေါ့နော်နောက်လီမိုင်းတွေပေါ့နော်လက်တလောဒါပြစ်ပွားနေတဲ့ဒါလီမိုင်းတွေနဲ့ပတ်သက်ပြီးတော့လဲဒါဆရာကြီးကပြောပြသွားရပေါ့နော်အဲ့တော့ဆရာကြီးဟိုတခုပေါ့နော် comment လေးတခုပေါ့အဲ့ဒါကအဲဒါဗာလဲဆိုတော့သူကအဲကျွန်တော်တို့အခုပြောရတဲ့အထက်မှာတဲ့ကျွန်တော်ခုတရက်ကပြောလိုက်တဲ့အထက်မှာလီယင်ကွင်းနေလီယင်ကွင်းနေလီယင်ပြေးလန်းနေစီကန်တွေပြီးတော့ပိုင်းလော်တွေသူတို့တွေကိုစီရင်မှာဆိုတာပဲအဲ့ဒါပဲတည်တာလားတဲ့အဲဆိုပြီးတော့ပြောထားတာရှိတယ်အဲသူပြောထားတဲ့အထက်မှာဆိုရင်လီယင်စီထိုးလီယင်စစ်ပြင်းလီယင်လေချောင်းအချက်ပြလေချောင်းထိမ့်သိမ့်ဆိုပြီးအဲ့ဒါတွေကိုသူကပြောထားတယ်မနော်အဲ့ဒါတွေမရှိဘဲနဲ့လီယင်ကမိုးပေါ်ပြန်နိုင်မလားဆိုပြီးတော့သူကဒါထောက်ပြပြောဆိုလာလေးတွေ့ရပါတော့အဲ့တော့ဒါကျွန်တော်ပထမဆုံးပြောလိုက်မယ်နော်အဲ့တော့ဆရာကြီးပထမဆုံး तू ပြောတဲ့လင်းရင်စီထိုးလင်းစီထိုးဆိုတာတေးကြပါတယ်လင်းစီဖြည့်တဲ့ကိစ္စကို तू ပြောတာဖြစ်မှာပါဗောနော်အဲ့တော့ဟိုကျွန်တော်တို့ဒါဆရာကြီးတို့ကျွန်တော်ဆိုတာဒါဆယ်စုနှစ်တခုစားဗောနော်ဆရာကြီးကျွန်တော်တို့အများကြီးနေခဲ့ဦးတယ်အဲဒီလင်းရင်မှာစီထိုးဆိုတာမရှိပါဘူးဗောနော်လင်းရင်စီဖြည့်တင်းရေးဌာနဆိုတာရှိတယ်နောက်တစ်ခုကအဲ့ဒါကြီးကကျွန်တော်ကအရင်သိကြမလို့သူကသူစီဖြည့်တာသူတို့ဒီလေတက်တခုချင်းဥပမာတခုကဒါ MNG 29လင်းရင်ပဲထားလိုက်တော့သူ့မှာရှိတဲ့ပိုင်လော့ရှိမယ်ဒါပိုင်လော့ဗောနော်သူမှာစမှုလမှုစစ်တီရေရှိမယ်အဲ့တော့အဲ့ဒီမှာတာဝန်ကြတဲ့ဒါတာဝန်ခံပေါ့နော်ဒီလင်းရင်ကိုစီဖြည့်တင်ရမယ်တာဝန်ခံကသူကသူစီဖြည့်တယ်ဒါဝိုင်းဝန်းကူညီပေးတာသူတို့အဲ့ဒီက crew ဖွဲ့တွေကကူပေးရဒါပဲဒါသူစီဖြည့်တာနဲ့ပတ်သက်ပြီးကျွန်တော်ကတိတ်ပြီးတော့ရန်ကြီးသိကြမလို့အဓိကကျွန်တော်သိရမှာ leader ထဲကိုဝင်မဲ့လင်းရင်စီလမ်းကြောင်းတွေကျွန်တော်ပိတ်ဆို့ဖြတ်တောက်နိုင်မဲ့လမ်းကြောင်းတွေဒါတွေကိုကျွန်တော်ပို့ပြီးသိထားမှာပေါ့နော်ဒါကတော့စီနဲ့ပတ်သက်ပြီးတော့ပြောတာပါအဲ leader မှာဒါလင်းစီဖြည့်တင်ရေးဌာနပဲရှိရပေါ့နော်စီထိုးဆိုပြီးမရှိဘူးပေါ့နော်နောက်တစ်ခါသူပြောတာလေချောင်းစစ်ပြင်းတဲ့လေချောင်းစစ်ပြင်းပေါ့နော်အဲ့တော့လေချောင်းစစ်ပြင်းဆိုတော့တေးကြပါတယ်တခါကသူကလေချောင်းကနေပြီးတော့ဒါမတိုက်ခိုက်ခင်ဘယ်လိုမျိုးကြီးလှုပ်တယ်လဲပေါ့နော်သူအဲ့ဒါကိုသိကြံပုံရပါတယ်အဲ့တော့ဒါကျွန်တော်တို့အတွေ့အကြုံရပါနော်အဲ့မှာလေချောင်းတိုက်ခိုက်မှုတစ်ခုလှုပ်တော့မယ်ဆိုရင်အမိန်ပေးသူရှိတယ်ဒါအမိန်ပေးတဲ့လူပေါ့နော်ဒါလှုပ်လိုက်လှုပ်တဲ့လူဒီကောင်ဘောလိုက်လှုပ်တဲ့လူပေါ့အဲ့တော့အမိန်ပေးသူကဘာလုပ်လဲဆိုတော့ဥမာတော်လိုင်းတစ်ဖွဲ့ရှိတဲ့နေရာပေါ့နော်တော်လိုင်းတစ်ဖွဲ့ရှိတဲ့နေရာကိုမြေပြင်ကဒါကြီးတက်ပဲပြောပါတော့တရင်ပေးဒါမှမဟုတ်ရင်မြေပြင်ကဂျီဝမ်အဆင့်ရှိမယ်ဗျူဝမ်မှုအဆင့်ရှိမယ်နောက်ကဒါဟိုတပါတမောက်မှုအဆင့်တွေပေါ့နော်အဲ့အဆင့်တွေကမြေပြင်မှာဒီဥမာတခုပေါ့ဒီညမှာ AA တက်ဖွဲ့တွေရှိနိုင်တယ်ရှိနိုင်တယ်ဆိုရင် तू ကဘယ်လိုတရင်ပူလဲဆိုတော့ဒီညောင်လေချောင်းတိုက်ခိုက်ပေးပါဆိုပြီးတော့ကကကြီးကိုဖုံးလန်းဆက်တယ်ကကကြီးဥမာတရင်လန်းပူတယ်မဟုတ်ဖုံးဆက်တာမဟုတ်ပဲနဲ့အချောင်းတစ်ခုနဲ့ဒါတစ်ခုနဲ့ဆက်သွဲလိုက်တယ်ကကကြီးကအဲ့တရင်ကိုရပြီဆိုတော့ကကလီကိုပြောတယ်ကကလီစစ်စင်ကြီးကိုမင်းတို့အဲ့နေရာမှာဘုံသားကျဲပြီပဲနေရပဲနေရအဲ့ဆိုဒီနေရာကရခိုင်ပြည်နယ်ဆိုရင်အနည်းဆုံးကမကွေးလေတဲ့ကိုတက်ခိုင်းမယ်အဲ့လိုပုံစံမျိုးနဲ့ဒါအမိန်ပေးတယ်ပေါ့နော်အဲ့တော့ဒါကအမိန်ပေးသူအပိုင်းနောက်တစ်ခုကအောက်မှာကဒါတက်ပြီးတိုက်ရတဲ့အပိုင်းအဲ့တော့မကွေးလေတဲ့ကတိုက်တော့မယ်တိုက်တော့မယ်ဆိုသူပုံမှန်ပေါ့နော်တင်းကြိုတင်ရလို့တိုက်တာနဲ့နောက်ပြီးလို့ရှိရင်ဒါရုပ်ကြီးပေါ့နော်အမလီမြန်ဒါရုပ်တည်းအမိန်ပေးလိုက်လို့သွားတိုက်တာနှစ်မျိုးလည်းရှိသေးတယ်ကြိုတင်တင်းရလို့တိုက်တာကြိုတင်တင်းရလို့တိုက်တာကဘလို့အချိန်နေတိုက်တော့ဒီတစ်ဖက်ပေါ့နော်တော်လိုင်းအုပ်ဖွဲ့ကြီးကအလင်းငိုက်ကိုသူကမှီပြီးတိုက်တာတိုက်တော့ဒါဒီကျွန်တော်တို့ကိုယ်တိုင်တက်မှန်ဒါတာဝန်ထမ်းဆောင်နေအချိန်မှာဘာလဲလောက်ရလဲဆိုတော့သူကညနှစ်နာရီလောက်ပေါ့နော်ညနှစ်နာရီလောက်ဆိုအများဆုံးအဖြစ်ကသူကလူတွေအိမ်မောကြနေအချိန်ကျွန်တော်ရှိမယ်လဲပြောပြတယ်အဲအကြောင်းတွေပြောပြတယ်ဒါသူကမေးထားလို့ဆိုကျွန်တော်ပြန်ပြောပြရပါဘောနော်အဲလူတွေအိမ်မောကြနေတဲ့အချိန်မနေ့၄နာရီ၃နာရီဒါကလေချောင်းတိုက်ခတ်အကောင်ဆုံးသူ့အနေနဲ့လုပ်တယ်ပေါ့နော်နှစ်နာရီလောက်ဆိုဒီလေရင်တွေကိုပြင်ဆင်တယ်မုံတွေချိတ်တယ်ဒါမျိုးကြီးလုပ်တယ်နှစ်နာရီလောက်ဆိုညနှစ်နာရီလောက်ဆိုဒါညနှစ်နာရီဆိုတော့ညီလေးကပြည်သူလေးတကယ်အိမ်မောကြတဲ့အိမ်မောတော့ဒါလူငိုက်ပေါ့ဟုတ်တယ်လူငိုက်ဟိုစစ်တိုက်တဲ့ခါမှာလူငိုက်ပထဝီငိုက်ဟိုဘောရာသီဥငိုက်ဆိုတာဒီငိုက်တွေကိုဖမ်းပြီးတော့ပဲစစ်တပ်ကတိုက်တာများတယ်အဲဒါကတော့ဒါကြိုတင်ပြီးတိုက်တာပါအဲတရင်ရဆိုလို့ရှိရင်တော့မင်းဘယ်ချင်းဘယ်ချင်းသွားတိုက်အဲ့ဆိုချက်ချင်းလောက်ရတာဒီတက်မဲ့ရှိတဲ့ဒါလီတက်ကအဖွဲ့တွေသူတို့လောက်ကြရလောက်ပြီးရင်သူတို့သွားတိုက်တယ်ပေါ့နော်အဲဒါကတော့အမှန်တမ်းပြောရင်ဒါဆက်ကဆက်ဘက်ကရက်တီပြောမှာမဟုတ်ဘူးစကားစားဒီလိုလုတ်တယ်ဆိုတာကိုသိအောင်ပြောပြရအောင်เนาะဒါကသူတို့ရဲ့ဒါလင်းရင်စစ်ပြင်းတာနောက်တစ်ခါဆရာကြီးဒါလေချောင်းအချက်ပြတို့လေချောင်းထိမ့်သိမ့်တို့အဲကျွန်တော်တက်မှာဆိုရင်ပါလား ETC Air Traffic Control အဲ့အဲ့နပတ်သက်ပြီးတော့သူကဒီကိစ္စလေးသူသိကျင်ပုံရပါတယ်အဲ့လေဆရာကြီးနည်းနည်းပြောပြအောင်ပထမသူကပြောတာတော့ခုနလိုဟိုကြံခဲလို့ပေါ့ဒီဒီ Air Traffic ETC မန်းနေပါလေကြံခဲလို့ပြောတာပေါ့ဒါပေမဲ့ကိုတို့ကဟိုချိန်မာတွေလည်းရေးကြီးခဲ့တယ်ဆိုတော့အကြောင်းပြောပြခဲ့ပြီးသားပါเนาะဟုတ်တယ်ဟုတ်တယ်ဒါပေမဲ့ခုနလိုပဦးစားပေးဒူဦးစားပေးတဦးစားပေးပေါ့အဲ့လိုမျိုးလေးကိုတော့ဟိုရှိတာပေါ့เนาะရှိတော့ခုန ATC မှအရေးမကြီးဘူးလားဆိုတော့ကြီးပါလေဘာကြောင့်ကြီးလဲဆိုတော့
EDC มาคุยกันในวิวเมื่อวันนี้นายจะซีดจะทำมาส่วนสั่นโน่เราสั่นเอ็นจิ้นสเตอร์ดิ้งลงมาส่วนไปรอในอ่ะประตูเลยอุ้มมาทำเมื่อวันนี้นายส่วนยี่นว่ารอก็สั่นรอยาสาวเนาะอุ้มมายาสาวว่าทุกหัววันเลยนะประกาศทุกเซเว่นทุกซีโร่ทูบอกเราก็เอ็นจิ้นสเตอร์ดิ้งส่วนเอ็นจิ้นสั่นโน่เว้ยดาวเอาดาวเนี่ยดาวอันนี้มาสเตอร์ดิ้งปลุกส่วนมาสั่นโน่เลยสั่นโน่อุ้มมาคุณน่ะจะซีเอาตัวมาทุกทัดทัดได้ใช่ไหมเว้ยคุณน่ะดาวอันนี้วิ
ဒီရေဒါမှာတွေ့ရတာဒီစစ်တပ်ကရေဒါထဲမှာတွေ့ရမှာဒီမိမိလေယံဘယ်ရောက်နေပြီလဲဆိုတော့ရေဒါအော်ပရေတာကြည့်လို့ရပါဘူးဟုတ်တယ်အဲ့ဒါနဲ့လေဘောတက်သွားတယ်ဆိုပါလို့ညီလေးကဟို ATC မှာလေဘောတက်သွားပြီဆိုတာနဲ့ပိုက်လို့ရနေပြီသူသွားမဲ့နေရာကိုဒါဟို top secret နေတယ်ဒီ ATC မှာကို controller ကိုမပြောချင်ပါလားပြောမှာဒါမဲ့သူလေဘောရောက်သွားပြီဆိုတာနဲ့ဒီပိုက်လို့ရ ATC မှာကိုပြောလိုက်ပြောထည့်ရရှိတာချိန်ဟိုပါ operation area ဆိုပြီးသူစစ်စင်မဲ့နေရာကိုချိန်သွားတာ frequency နံပါတ်ချိန်သွားပြီးတော့မှာခုနဥမာခုနဘူတီတောင်မောင်းတော့တိုက်မယ်ဆိုရင်ဘူတီတောင်မောင်းတော့အောက်မှာပြမှတ်အကဲကြီးကိုခုနလိုအာမီရခုနတိုက်ရင်မှုတကောင်ကောင်ပဲဖြစ်ပေါ့တိုက်လို့နဲ့ contact လောက်တာအဲပိုက်နဲ့လည်း contact လောက်မှာ location ပြောပြပြီးတော့မှာဒါမျိုးတွေပဲတိုက်ခိုက်ဘုံကျဲတာပေါ့အဲ့ဒီတိုက်ခိုက်ဘုံကျဲတဲ့အချိန်မှာခုနပြမှတ်အကဲကြီးကနေခင်းပိုင်းဆိုရင်ဘယ်နေရာကြားတယ်ဘယ်နေရာမှန်တယ်ဆိုတော့ပြန်ပြီးတော့ပိုက်လို့ပြောတယ်ဘုံကျဲတိုက်ခိုက်ပြီးလို့ပြန်ပြီးဆိုတာနဲ့တခါ ADC နဲ့အဲသူကနေပြီးတော့ level ဘလောက်အမြင့်ပါပေါ့ဥမာဟိုပါပေါ့ climbing 5k ဆိုပေဟိုပါပေါ့နော်ဒါ 5k ဆိုရင်ကိုတို့ဟိုပါပေါ့မီတာ 9000 ပေါ့1kg မှာမီတာ 1000 ရှိတာဟုတ်နေပါ 5km ဆိုရင်မီတာ 9000 ပေါ့သူရဲ့အမြင့်ပေဘလောက်မှာရှိနေတယ်ဆိုတာကိုတခါပြန်ပြီးတော့ခုနမကွေးတာပါဘူးသူပြန်လာနေပြီသူပြန်လာနေပြီအဲတိတယ်မလားမကွေးကိုပြန် join နေပြီဆိုတော့ဟုတ်တယ်မကွေး ATC မန်းကိုလှမ်းပြောတယ်သူက level အမြင့်ဘလောက်မှာရှိပါတယ်ဆိုတော့အဲ့ဒီမှာမှမကွေး ATC မန်းကနေမှသူ့ကိုခုနလိုအဲဟော 5k ကနေမှ 4k descent 4k ဆိုနှိပ်ဆိုနှိပ်အဲ 4k ကနေမှ 3k 2k အဲ့လိုနှိပ်နှိပ်ပြီးတော့ပြန်လာပြီးတော့မှခုနကွင်းသားရောက်ပြီးလင်းကွင်း4မိုင်လောက်အလိုရောက်ပြီးဆိုမှ on fire နဲ့ဆိုမှဒီခုန controller ကနေမှ clear to land ပေးမှလင်းရဆင်းလာအဲ့လောက်ထိပဲသူက ADC မှ control လုပ်တယ်ပေါ့နော်ခုနစစ်ပြေပြင်ထိလိုက်ပြီးတော့ control လုပ်လို့မရဘူးပေါ့နော်ဒါလေးလဲဟိုဒါ controller ADC မှအနေနဲ့ဘာလုပ်ရလဲဆိုတာကိုသိအောင်ပြောပြတာအာဟုတ်တယ်ဆရာကြီးအခုဒါပြန်ပြီးတော့နည်းနည်းဆရာကြီးပြောတဲ့ဥစ္စာပြန်ရှုပ်ပြောရမယ်ဆိုရင်ဒါသူပြောတဲ့လေချောင်းထိမ့်သိမ့်ဆိုတာကဒီလိုမျိုးပါပဲပေါ့နော်ဥမာအရေးကြီးလေရင်တစ်စီးကအရေးကြီးလို့စစ်စင်ရေးတစ်ခုကြောင့်ဒီနေရာဒီနေရာသွားမယ်ဆိုအဲ့လမ်းကြောင်းကိုသူတို့ကရှင်းပေးတာကြီးလည်းရှိတယ်ပေါ့နော်ရှင်းပေးတယ်နောက်ပြီးလို့ရှင်အဲဘယ်ဟိုရောက်တယ်ဘယ်ဟိုရောက်တယ်ပေါ့နော်ဥမာအနည်းဆက်ဆုံးတော့အဲစစ်စင်ကြီးကလွဲပြီးတော့တခြားကိစ္စတွေလေချောင်းနဲ့ပတ်သက်တာတွေရောသူက control လုပ်ထားတယ်အဲဒီတက်ပို့ပြီးတော့ကျွန်တော်တို့လည်းတည်ပြီးပြောပြလို့အဆင်မပြေဒီတက်ပို့ပြီးပြောရမယ်ဆိုတော့ဒါ CDM မလုပ်တဲ့လေးတက်သားတိုင်းကတော့ဘုံကအရေးကြီးတာကြီးပဲဟုတ်တယ်ဒါကိုတို့တော်လိုင်းကြီးဒီဟိုတက်ဖွဲ့တွေအနေနဲ့ဟိုပြန်လဲရှေ့မောင်းအောင်အကုန်လုံးပဲပေါ့နော်ဒါလုံးကြုံကြီးရအစအော်စတဲ့ရေလုံးကြုံရေဟုတ်တယ်မလားရိတ်ခါအဲနောက်တစ်ခုကစေကံအကုန်လုံးကတို့ကဒီ CDM မလုပ်တဲ့လူမှန်သမျှဒါအကျုံးဝင်တယ်ဗောနော်ကိုပြည်သူ့ဘက်မှမရက်တည်တဲ့လူမှန်သမျှဒီစကားဆာလေးချောင်းတိုက်ခိုက်မှုကိုအားပေးနေတယ်လို့ပဲကိုကတတ်မှန်ရှုံငုံပြောရမှာနော်ကိုကတကယ်အတိကခုနရှေ့မှာပြောသလိုဟိုပထမဦးစားပေးဒုတိယဦးစားပေးတတိယဦးစားပေးဆိုပြီးတော့ရှိတာဗောကိုကတော့အများသောအားဖြင့်တော့ပထမဦးစားပေးတွေပြောပြတာများတယ်ဗောတော့ဟုတ်တယ်ဟုတ်တယ်ဆရာကြီးအဲ့ဆိုကျေးဇူးပါဆရာကြီးအာဟုတ်ကဲ့ပါဒါအခုဒါကျွန်တော်နဲ့ဆရာနေဝင်အောင်ပြောသွားရဆိုလို့ရှိရင်ဒါလက်ရှိ UN ရုံးတော်မှာစကားစလေးနဲ့ပြည့်နေရဆိုတဲ့အကြောင်းဗောနော်အဲဒါနဲ့အတူပဲဒီစကားစရဲ့ဒီလေးတက်မှာရှိရပါဝင်သူဗောနော်တအူးချင်းတယောက်ချင်းတိုင်းကအကုန်လုံးကဒါပြည်သူရဲ့ရန်သူဖြစ်တယ်ဗောနော်စီနီယံဝင်မရှိရတဲ့အကုန်လုံးရန်သူဖြစ်တယ်အဲဒါနဲ့အတူပဲစကားစရဲ့လေချောင်းတိုက်ခိုက်ပုံတိုက်ခိုက်နေတွေကိုအဲကျွန်တော်တို့ရဲ့အတွေ့အကြုံနဲ့ရှင်းပြီးတော့ပြောပြသွားဖြစ်ပါတယ်ကျေးဇူးအများကြီးတင်ပါတယ်Thank you.